ကဲချမ်းမြောက်အပြစ်ခတ်ရက်ဆဲထားတဲ့ဒုတိယနေ့မှာတဲ့ကြောင်မဲမြို့နယ်ငိန်ချမ်းရေးဖျားကုန်းအနီးမှာနှစ်ဖက်အပြန်လှန်ပစ်ခတ်ပြီးတော့စစ်တပ်ကလက်နက်ကြီးတွေပစ်တယ်လေနဲ့လည်းပစ်တယ်ဟုတ်တယ်အဲ့တော့ရှင်းပါတယ်ခေဆက်ဆက်ဒီစစ်တပ်ကလှုပ်လာတာကတော့ဒါကမင်းအောင်နိုင်ခင်မှမဟုတ်ဘူးတိုင်းနာဒေသတွေကိုသိုးသိမ်းစင်မယ်အကယ်၍သူတို့စစ်ကြောင်းတွေအခြေအနေကောင်းတယ်သူတို့ဘက်ကစစ်ထိုးစစ်အင်အားမှတာလွန်တယ်ဆိုလို့ရှိရင်အဲ့ဒီရွာတွေကိုအမှောက်ဖြစ်အောင်ခြေပစ်မယ်ဟုတ်တယ်ဗျအကယ်၍သူတို့အခုလိုမျိုးတိုက်လို့မနိုင်တော့ဘူးအကြောင်းကြောင့်သူတို့မှအင်အားတွေနော်အခက်ခဲဖြစ်နေပြီတစ်ဖက်မှာလည်းအခြားသောကိစ္စတွေရှိတယ်ဒီဒေသအတွက်ကိုစစ်စင်ရေးကိုသူတို့အထက်စီးရနေစင်လွှဲလို့မရတော့ဘူးဆိုရင်အပြစ်ခက်ရက်စဲဘုဒ္ဓစာချုပ်တို့ဗဇက်တဲ့ပေါက်ပန်းရှိတာကြီးရှောက်လို့ကောဟုတ်တယ်ဗျအဲ့ဒီသူတို့အဖေတရုတ်ရဲ့အာကိုနဲ့အဲ့တော့တရုတ်ဆိုတဲ့နော်ဒီဘိုင်းနာမသားတွေရတယ်မြမာပြည်ကိုမတည်သူတို့အမဲ့လင်တွေရဲ့အမွေရထားတဲ့တိုင်းပြည်လိုပဲချယ်လေခြင်းတိုင်းချယ်လေပြီးနေတာ။ထားပါ။ဒါကတော့ကျွန်တော်တို့လွတ်မြောက်အောင်လုပ်နိုင်မှကျွန်တော်တို့လွတ်မဲ့ကိန်းနော်။တိုင်းနာလက်နှက်ကိုင်းတွေကိုကပိုက်တောင်နဲ့ထည့်တယ်။နော်။ပြီးလို့ရှိရင်သူတို့မွေးထုတ်တဲ့အဖွဲတွေရှိတယ်၊မွေးမထုတ်တဲ့အဖွဲတွေရှိတယ်။အဓိကကတော့ဗားတယ်မြမာပြည်မှာရှိတဲ့လက်နှက်ကိုင်းအားလုံးကိုသူတို့ရဲ့ဩဇာခံဖြစ်အောင်လို့စီရင်တင်သွင်းတယ်တရုတ်ကစောက်ချင်း။ပြီးရင်နော်တန်ဖိုးရှိတဲ့ကျွန်းတဲ့ကြောက်စင်းရင်းနှန်းလို့တဘာဝတက်ွက်လို့ဟာမျိုးကစပြီးတော့ဟိုးတန်ဖိုးမရှိတဲ့တန်ဖိုးနဲတယ်ပေါ့နော်ပြောင်းဖူးဖရဲတိရစပြီးတော့အောက်ဈေးနဲ့နှိုက်ယူမယ်နော်မြမာပြည်သူပြည်သားတွေရဲ့နော်တန်ဇာတာပစ္စည်းတွေပဲအဲ့တော့ဓာရီအားလုံးဟာနော်တိုင်းနဲ့ဘောင်းဆောင်နဲ့ပိုင်တဲ့ဖားကန့်ကြောက်စင်းတုံးကိုတရုတ်ကအလကားယူလာတာကချင်တွေပဲနစ်နာတာမဟုတ်ဘူးကျွန်တော်တို့ရခိုင်နဲ့နင့်နာတယ်မွန်နဲ့နင့်နာတယ်ဗမာနဲ့နင့်နာဟုတ်တယ်ဗျနော်တဝယ်နဲ့နင့်နာကုန်နင့်နာအဲ့ဒါလိုပဲဟုတ်တယ်မလားဟိုရခိုင်ကမ်းမြောင်ကရေနံတပားတန်းဝဲကိုတရုတ်ပြည်ကိုအလကားယူရတယ်ဈေးအလကားရတဲ့ဤပါတဲ့ယူရတယ်အဲ့ဒါရခိုင်နေပဲနင့်နာတာမဟုတ်တနိုင်ငံလုံးမှာရှိတဲ့တိုင်းနာဘောင်းဆိုအားလုံးကနင့်နာမှန်ပါပဲဗျဒါဟာကျွန်တော်တို့နိုင်ငံရဲ့ပစ္စည်းတွေအဲ့တော့နော်အခုကြည့်ပါအပြစ်ခတ်ရက်ဆဲထားတယ်မင်းတို့အပြစ်ရက်ပါဆိုတဲ့ဟာမျိုးနဲ့ပေးရခိုင်တယ်အဲ့တော့ရှမ်းမြောက်မှာအပြစ်ရက်တယ်အခုချက်ချင်းပြန်ပြီးတော့သူတို့လက်နှက်ကြီးနဲ့ပြန်ပစ်တယ်။ရှင်းရှင်းလေးပဲ။နော်ဘယ်တော့မှစစ်မှန်တဲ့ငြင်းရမ်းမှုမျိုးကိုပေးမှာမဟုတ်ဘူး။ဟုတ်တယ်။နော်သေအောင်လောစစ်တော်ပြီးကြီးကြိုက်တော့လောဟဲ့ဒီစစ်အာဏာရှင်စနစ်ရှိနေတွေကတော့ဘယ်ဒေသမှစစ်မှန်တဲ့ငြင်းချမ်းရေးမရဘူး။ဘယ်ဒေသမှလူသားတယောက်ဝက်နိုင်ငံသားတယောက်ဝက်လွတ်လပ်တဲ့အခွင့်အရေးအပြည့်အဝရလို့မရဘူး။ပြောချင်တာအဲ့ဒါပဲ။ဒါကြောင့်မို့လို့ကျွန်တော်တို့ဒီဇိုင်းမမတ်လောက်ကမှဒီစစ်အာဏာရှင်စနစ်အောက်ကလွတ်မြောက်ပြီးတော့ဖက်ဒရယ်ပြည်ထောင်စုစနစ်ဖြစ်အောင်လို့ကျွန်တော်စူးစမ်းရမှာအဲ့ဒီအပေါ်မှာဂွနစ်ကပြောသလိုလုံနေတဲ့ဒူတွေများစွာရှိတယ်အဲ့ဒီလုံနေတဲ့ဒူတွေများစွာတဲမှာတိုင်းရင်းသားလူမျိုးမခွဲခြားနဲ့ကိုဂျိုးရှာတဲ့ဒူတွေတဲမှာလည်းတိုင်းရင်းသားလူမျိုးမခွဲခြားနဲ့လူမျိုးပါတာမခွဲခြားနဲ့ကျွန်တော်ကိုဂျိုးရှာနေတယ်တော်လှန်ရေးပြက်ပြားအောင်ဒီမိုကရေစီဖက်ဒရယ်နိုင်ငံဖြစ်တဲ့ဖြစ်အောင်တွားတဲ့လမ်းကြောင်းမှာကျွန်တော်ဒီနော်အတားဖြစ်နေပြီနော်ကျွန်တော်ဒီနော်ကျွန်တော်ကြောင့်ဒီလမ်းကြောင်းကခက်ခဲနေပြီဆိုရင်ကျွန်တော်ကိုရှင်းထင်ရှင်းထုတ်လိုက်ပါမယ်ဒါကျွန်တော်ကိုကျွန်တော်ဥပမာပေးတာထို့နည်းတူပဲနော်တိုင်းနာလက်နက်ကိုင်အဖွဲ့အစည်းတွေထဲမှာနော်အခြားလူပုဂ္ဂိုလ်နိုင်ငံရေးအဖွဲ့အစည်းတွေထဲမှာတော့ပြည်သူတွေထဲမှာနေရာတိုင်းမှာကိုယ့်ကိုကြည့်ကြပါမယုံပါနဲ့တယောက်ကိုတယောက်မယုံပါနဲ့ငါလူမျိုးမို့လို့ငါဘာသာမို့လို့မယုံပါနဲ့ကျွန်တော်လည်းမယုံနဲ့ခင်ဗျားတို့အချင်းချင်းလည်းမယုံနဲ့မယုံနဲ့ဆိုတာတန်တရားနဲ့ဆက်ဆံမှုပြောတာမဟုတ်ဘူးကျွန်တော်တို့ခေါင်းနဲ့ဆက်ဆံမှုပြောတာဟုတ်တယ်မလားဟုတ်ပါတယ်ကိုဦးနှောက်နဲ့တွေးတော်ဆင်ခြင်းရမယ်နိုင်ငံရေးလှုပ်တဲ့လူတယောက်ဆိုရယ်နိုင်ငံရေးအတိနဲ့တိုင်းထွားရမယ်တွေးတော်ရမယ်သူ့ရဲ့လှုပ်ရက်ဒီကျွန်တော်တို့ဒီမိုဒီသွားတဲ့လမ်းကြောင်းမှာနော်အဟံအသာဖြစ်နေတာသူ့ရဲ့လှုပ်ရက်ဒီဒီမိုစီသွားတဲ့လမ်းကြောင်းတွေအထောက်အပံ့ဖြစ်နေတာကိုယ့်ကိုဆုံးဖြတ်ကိုယ့်ရဲ့အတိတရားတွေကိုခေါင်းထဲမှာရှိတဲ့အတ္တိတရားနေနဲ့အလုတ်လုတ်ပြီးတော့ကျောင်းတော်လှန်ရေးကိုဆက်လက်သွားစီခြင်းနဲ့ခုနကပြောသလိုပေါ့နေရာတိုင်းမှာကောင်းတဲ့လူရှိသူစိုးတဲ့လူရှိသူဟုတ်ပါတယ်ဟုတ်တယ်မလားအခုရှစ်ကောင်စီရဲ့လှုပ်ရက်ကြီးတိုင်းနာအဖွဲ့၃ရက်ကိုတရုတ်အာခွန်းနဲ့အသင်းအပြစ်ရခိုင်းထားတယ်နော်အဲ့တော့ဒီတိုင်းနာနှုတ်ဘွက်တဲ့လက်ရှိအချိန်မှာအပြစ်ရပေးထားရတယ်အဲ့တော့ရှင်းဆက်ပြီးတော့ကျွန်တော်တို့တော်လှန်ရေးကဘယ်လိုပုံစံသွားမလဲကျွန်တော်ကတော့ရှင်းပါတယ်ပြည်သူ့ရဲ့အာဏာပြည်သူ့ရှိမှာပဲရှိစေခြင်းတယ်နော်ပြည်သူ့အာဏာပြည်သူ့ရှိမှာပဲရှိစေခြင်းတယ်နော်လက်နက်ကင်တွေရှိမှာအာဏာရှိတဲ့စနစ်ကနေပြည်သူ့ရှိမှာအာဏာရှိတဲ့စနစ်ကိုအဲ့ဒါဖြစ်ချင်တာလိုချင်လို့
จันทร์เราฮัลโหลตอนนั้นยี่กูเท่ๆวงเป่าเงินสาวยังดีจังโอเคว่ากูสิเออบ้าพวกสิเป็นบ้านลุงโยบ้านตายนะบ้าพี่นี่สิอดีตก็บ้าเลยจันทร์ตีดูสิมาอาณาสิเดสนิกูอัตตะตวินเนี่ยอพวกสิดิข้องส่องดิกูจันทร์เราปีดูก็อาไปอ่ะมั้ยวินยันกูสิอ่ะกูยัวแฟมาสิตักกะดูดิอตินไลสุณีเดกิสาเลกูပြောပြကောင်းအခုยัวကလူငယ်တွေယောက်ျားလေးတွေပြေးကြကုန်ပြီတဲ့အဲ့ဒီဒီကိစ္စကမကွေးပကိုးတိုင်းမှာဖြစ်မယ်ကျွန်တော်လိုက်ထဲမှာလည်းလာမေးတယ်မက်ဆင်ဂျာလည်းစာပို့ပြီးမေးတယ်အခုဒီမှာလည်းလာမှန်တယ်ကျွန်တော်ပြောပြမယ်လက်ရှိကျွန်တော်တို့တော်လှန်ရေးလှုပ်တယ်ဆိုတာအဲ့ဒါဖြစ်လို့လုံနေကြတာလူအများစုကကိုယ့်အိမ်ဝတကားလာပြီးတော့ဒီဒုက္ခတွေလာခေါက်မှနိုင်ငံရေးဆိုတာငါနဲ့ဆိုင်ပြီလားလို့ထင်ကြတယ်ဟုတ်တယ်အဲ့တော့နိုင်ငံရေးလုံနေကြတဲ့လူတွေအတက်နဲ့ရင်းပြီးလုံနေကြတဲ့လူတွေဘဝနဲ့ရင်းပြီးလုံနေကြတဲ့လူတွေကအားနေရားနေလို့ဖင်ရားပြီးလုံနေတဲ့လူတယောက်မှမပါဘူးဟုတ်တယ်နော်အဲ့တော့လက်ရှိစစ်တပ်လာဒါခမားတို့အိမ်မှာလူရွာတွေမှာလူစုတယ်ဆိုတော့ဒါအရင်ကြီးဆုံးသူတို့အချိုတာဆုံးဆက်ဆံနေတယ်ခမားတို့လူစုတယ်တဲ့မဲနိုင်တယ်အခုရွာတွေမှာပကိုးဘက်ကရွာတွေမှာမဲနိုင်ခိုင်းတယ်မဲပေါက်တဲ့သူကစစ်သေးဝင်ပြီးတင်တန်းသွားတတ်ကမဲတုံးတာတင်တန်းပြီးပြန်လာလို့ရတယ်လို့တော့ပြောတယ်ဒါမဲ့စစ်ကြောင်ဗဇက်ကပြောတာအချိုတာဆုံးပြောတာရွာကိုပတ်လဲဝိုင်းပြီးတော့ရောက်ကြမှန်းများအကောင်လုံးလာမလိုက်မနေရပြီးပေါ်တာဆွဲတဲ့ဟာမျိုးတွေလာမှာအဲ့ဒါစိတ်အုပ်ထုပ်ရေးအကျိုးဆက်ပဲအမှန်ပဲပဲမူမရှိဘူးမူပေါင်းမရှိဘူးစနစ်မရှိဘူးဥပဒေမရှိဘူးသူတို့ပါဇက်တဲကိုထွက်တာဟာဥပဒေအာလာပေါ့ဗျာအဲ့ဒါစိတ်အုပ်ချုပ်ရေးစနစ်ပဲအဲ့ဒါဖြစ်လို့အဲ့ဒီစနစ်ကိုကျွန်တော်တို့ကတော်လှန်နေတာနော်အဲ့တော့ကိုယ့်အိမ်ရှိတကားကိုလာခေါက်မှကိုယ့်ရွာကိုလာပြီးစစ်တပ်ကအဲ့ဒီကလူတယောက်လာပြောတယ်ဖုံးဆက်ပြီးကျွန်တော်ပြောတယ်အကိုကကျွန်တော်ရွာမှာအဲ့လိုပဲဘလို့လုံးလဲကျွန်တော်တို့ကဒီရောက်နေရွာမှာရှိတဲ့ကျွန်တော်ညီကောင်မောင်တို့ကဒုက္ခရောက်နေကြတယ်အဲ့ဒါဘလို့လောက်ကမဆိုเออบรุ่นลงไม่ได้มั้ยมินุบ่าลงมั้ยลูกไอ้นี่กองတွေကိုလယ်စင်းခံပေးမလားပြည်သူနဲ့ဒီလိုမတရားလာလောက်တဲ့ဒီစစ်ခွေးတွေကိုလယ်စင်းခံပေးမလားတရွာလုံးမခံပေးဘူးလားမခံပေးလို့ရှင်အာ तू ကပြောရည်သေးတယ်ဟိုအားတဲ့ကျွန်တော်တို့ဘက်မှာအားတဲ့စစ်တပ်တွေများတော့ PDS ဆိုတာတည်းမရှိဘူးတဲ့อืมကျွန်တော်မေးတယ် PDS ဆိုတာဘာတူလဲလို့ तू များရွာက PDS တွေဆိုတာတည်းမင်းတို့အဲ့လိုရွာလိုပဲစစ်တပ်ကမတရားလာပြုတ်ကျင်တာကိုမခံနိုင်လို့ရရလက်နဲ့ဆွဲပြီးတော့ပြန်တော်လှန်တဲ့ပြည်သူဟာ PDF ပဲလို့အဲ့တော့မင်းတို့ရွာလူတွေဘာလုပ်မလဲနော်လယ်စင်းခံပေးလိုက်မလားဒါမှမဟုတ်ရင်မရရတဲ့နီးနဲ့တော်လှန်မလားဟုတ်တယ်ကိုကြီးဒါမှမဟုတ်အရွယ်ရောက်ပြီးတဲ့လူတွေစစ်သေးတော့မဝင်ဘူးကွာအခြားဘက်ကိုပြေးမယ်ဆိုပြီးထွက်ပြေးမလားအဲ့ဒီတုံနီကြိုက်တဲ့ဟာရွေးလို့နော်အဲ့တော့ဒီဟာကိုလည်းအခြားရွာကလူတွေမြင်ဖို့တိဖို့လိုအပ်တယ်လို့ကိုယ့်ရွာရောက်လာမှကိုယ့်အိမ်အရှိစစ်ခွေးတွေတကားလာခောက်ပြီးတော့အဲ့တို့မတရားလာပြုတ်ပြစ်မှโหลูเกบองดีลูเกบองถ้าลุลุไม่อยากอูด่าบ่เหรอเนาะอะรอดีตอหลั่นยี้อ่ะงาโดดตะไสเนี่ยตอหลั่นยี้บาล่ะสู่ดาโกโจตินพี่แล้วซินซ้าตัดจักโกโหลเดโจตินพี่ป่าวินลุ่งส่งจักโกโหลเดตะนายงานล้นน่ะตอหลั่นยี้อติไส้เนี่ยลุ่งนี่มั้ยสู้ยินเฮ้ดิตอหลั่นยี้เจนเราออมเหมือนว่าดาจ้าบีด่าเว้ยละสิเฉยมาสิควยตอหลั่นยี้อ่ะบาปิ่นลุป้านไถออมเหมือนมุทิไม่อยากได้ละเลยสู้ยินสิควยนี่ต้อนเนรุหมอบอืมကျွန်တော်တို့ဘက်ကညီညာညာမလုံနိုင်သေးဘူးเนาะကရင်ပြည်နယ်ကိုကရင်လက်နက်ကင်တွေလက်ထဲရအောင်လှုပ်ထားเนาะတနင်္သာရီတိုင်းကိုတနင်္သာရီတိုင်းလက်နက်ကင်တွေလက်ထဲကိုရအောင်လှုပ်ထားနိုင်ကျွန်တော်တို့ကနိုင်နေပြီဟုတ်တယ်ရေเนาะအဲ့တော့တို့တော့မလုံနိုင်ဘူးအခုကြည့်ဟုတ်တယ်မလားအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဘက်ကမညီသေးဘူးကျွန်တော်တို့ဘက်မှာကိုလူတုပက်သားတွေအများကြီးရှိသေးတယ်တော်လှန်ရေးအောင်မြင်ဝမ်းမှာစိုးရိမ်နေတဲ့အောက်တန်းသားတွေအများကြီးရှိတယ်ဗျအဲ့လိုလူတွေရှိသေးတယ်ဒါတွေကျွန်တော်တို့အားလုံးအတိကျဖို့လိုတယ်အဲ့တော့เบเนียเบเตตาဖြစ်ဖြစ်စစ်တပ်ကတော့လားအကုန်လုံးကိုသူတို့ဗိုလ်ချက်ဆုံးမှာဒါတတ်တဲ့မဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီလိုမျိုးတော်လှန်ဖို့အတွက်ကျွန်တော်ခေတ်ဆက်ဆက်တော်လှန်လာကြတယ်เนาะအခုဆိုရင်ဒါတိုင်းရလက်ထက်ကိုင်းတယ်မှာဆို KNU တို့ဆိုဒါတတ်တန်းအရှိကြဆုံးဘလောက်ပဲတော်လှန်လာတဖွဲ့တဲ့တော်လှန်လို့ကတော့ကျွန်တော်တို့မနိုင်ဘူးနောက်တစ်ခုကဒီလိုမျိုးအင်အားတွေစုစုစည်းစည်းနဲ့တော်လှန်နိုင်ဖို့ဆိုတာတမိုင်းမှာလည်းမရှိခဲ့ဘူးတလောက်အောင်မြင်လာမှုဆိုတာဟာလေတခါမှလည်းမကြုံခဲ့ဟုတ်တယ်ဗျအဲ့တော့ကျွန်တော်တို့ဒီနော်ကဘာအစွန်းမှာကန့်နေတဲ့ကြောက်တုံးကိုလှုပ်နေပြီအောက်ထဲပြုတ်ကြဖို့ပဲရှိတဲ့နေရာမှာညီတူညီညာလေးဝိုင်းတွန်းချကြဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ်နဲ့မဆိုင်တုံနေကြမယ်ကိုယ့်အိမ်တကားလာခေါက်မှကဲကြပါအောင်လှုပ်ကြပါအောင်ကိုယ့်အိမ်ဘေးနာအမြောက်ဆန်လာကြမှထပြီးတော့ထွက်ပြေးမယ်ဆိုရင်တော့ဘာမှလှုပ်လို့မရဘူးဟုတ်တယ်ဒါတွေကနိဒါဟိုလက်တွေ့ကြကြမြေပြင်မှာဖြစ်တဲ့အဖြေတွေပဲအဲ့တော့เนาะရွာဖက်မှာအဲ့လိုစစ်တပ်ကလာအနိုင်ကျင့်မှာဟိုလူကယ်ပေါင်းဒီလူကယ်ပေါင်းလှုပ်တင်လာတကယ်ဒီအတော်လှန်ရေးမှာကိုလှုပ်နိုင်တဲ့နေရာကပူးပေါင်းတင်လာဆိုတာ
ညမာပြည်သားတိုင်းမှန်ရင်စဉ်းစားခိုင်းကြည့်စေချင်ပါတယ်ကျွန်တော်ပြောတာရှင်းရှင်းလေးပါတော်လန်ရေးကိုမြှောက်ပေးလို့လည်းမလုပ်ပါနဲ့နော်စွဲဆောင်စည်းရုံးလို့လည်းမပါပါနဲ့ကိုကို၌ကဟဲ့ဒီတော်လန်ရေးဒီငါတို့လုတ်ကိုလုတ်ကမဲ့တော်လန်ရေးဆိုတဲ့အတိကိုကိုယ်ရင်နဲ့ရှိမှလုတ်ကြပါအဲ့ဒါလို့တီးဖို့အတွက်အမှားအမှန်တရားမှုမတရားမှုကိုကိုကိုတိုင်းလေ့လာကြည့်ပါနော်ဒါဆိုရင်တော့ဒီတော်လန်โอเคအဲ့ဒီအတိအရတကယ်အရေးကြီးဆုံးပဲကျွန်တော်သူများခိုင်းလို့လောက်တာတာကိုယ့်ရဲ့စိတ်ထဲနှလုံးသားရဲ့စိတ်ပါလက်ပါတကယ်စိတ်နဲ့စိတ်ရောကိုယ်ရောနှစ်ပြီးတော့ပါဝင်တဲ့လူကပို့ပြီးတော့အရာရောက်ပါတယ်အရေးပါပါတယ်အမ်ကဲအားလုံးပဲဖီလိုလေးကဒီလောက်ပါပဲကဲလာတယ်လာတိုင်းညီကောင်မတွေတော်လိုင်းညီကောင်မတွေကိုဒါဟိုတော်လိုင်းညီကိုတွေကိုဒါထောက်ပံ့ပေးကြပါဒါကျွန်တော်ဒီကခုကလာရပဲရှိသေးလာကုန်တော့ကျွန်တော်လည်းထက်လူမှာအဲအားကြမောင်တော်ရအပြိုင်ပေါ့နော်ဘယ်သူကဘလောက်လူလဲဘာညာအဲပြိုင်လို့ရတာပေါ့ကဲလောက်ပါရနောက်ထပ်ဗီဒီယိုသစ်တွေမှာညီကောင်မောင်တော်မိုင်းနဲ့ပြန်လည်ဆုံတွေ့ကြပါစေခင်ဗျာကျေးဇူးအားပေးတဲ့အတွက်လည်းအားလုံးကိုအထူးဝင်ကျေးဇူးတင်ရှိပါတယ်